အားလုံးပဲမင်္ဂလာပါမြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Harris အစိုးရက crypto အတွက်မကောင်းနိုင်ကြောင်း Referral CEO သတိပေးတဲ့သတင်းနဲ့အတူ Poly Market ပေါ်မှာ Harris ကို Trump အပြည့်အသက်အသာစီးရနေတဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါမယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Harris အစိုးရက crypto အတွက်မကောင်းနိုင်ကြောင်း Referral CEO သတိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Referral ရဲ့ CEO Brad Garlinghouse က Biden အစိုးရကို crypto ကိုရန်လိုနေတဲ့အစိုးရအဖြစ်နာမည်တက်ဝေဖန်လိုက်ပြီးတော့ Biden အစိုးရကသာနိုင်သွားမယ်ဆိုရင် crypto industry ကအသစ်ကပြန်ဆရတဲ့အထိကိုဖြစ်နိုင်ကြောင်းသတိပေးလိုက်ပါတယ်။အခုအချိန်မှာ Trump က crypto industry ကိုအတော်လေး support ပေးလာနေပြီး Kamala Harris ကတော့နည်းပညာနဲ့စမ်းသစ်တီထွင်မှုတွေကိုအားပေးတယ်လို့ဆိုပေမဲ့crypto နဲ့ပတ်သက်ရင်တော့အတော်လေးနှုတ်ဆိတ်နေကြောင်း Garlinghouse ကဆိုထားပါတယ်။ဒါကြောင့် Kamala Harris အစိုးရကသာနောက်တက်တန်းမှာဆက်ရှိနေမယ်ဆိုရင် crypto နဲ့ကအခုထက်ပိုမိုတင်းကျပ်လာနိုင်ကြောင်းသတိပေးထားပါတယ်။ဒါပေမဲ့လည်း Referral ရဲ့ co-founder Chris Larson ကတော့ Kamala Harris ကို$1 million လှူဒန်းခဲ့တာကြောင့် Referral ရဲ့ခေါင်းဆောင်ပိုင်းမှာကိုပဲအမြင်တွေကွဲနေတဲ့ပုံရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Poly Market ပေါ်မှာ Harris ကို Trump အပြည့်အသက်အသာစီးရနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မကြာခင်ရက်သတ္တပတ်တွေအတွင်းမှာကျင်းပတော့မဲ့ US သမ္မတရွေးကောက်ပွဲအတွက်သမ္မတလောင်းခန့်မှန်းချက်တွေကပိုပြီးတော့ရင်ခုန်ဖို့ကောင်းလာနေပါတယ်။သမ္မတလောင်းခန့်မှန်းချက်တွေစထွက်လာပြီးတဲ့ကနာမည်ကြီးနေတဲ့ crypto လောင်းကစား website တစ်ခုဖြစ်တဲ့ Poly Market ပေါ်မှာလည်း Donald Trump နဲ့ Kamala Harris တို့ကအကျိတ်နဲ့ဖြစ်နေပါတယ်။လောလောဆယ်မှာတော့ Donald Trump ကခန့်မှန်းချက်အနေနဲ့ Kamala Harris ကိုအပြည့်အသက်အနိုင်ရနေပြီးအနိုင်ရနိုင်ခြေ65%ကျော်အထိရှိနေပါတယ်။မနေ့ကတော့ Kamala Harris ဘက်ကနေလောင်းကြီးထက်သူတယောက်က$2 million အထိလောင်းကြီးတင်ခဲ့ပြီးဒီလောင်းကြီးကြောင့် Kamala Harris ရဲ့အနိုင်ရနိုင်ခြေကမှန်းမှုအနည်းငယ်တက်လာခဲ့ပါတယ်။ဒါပေမဲ့ Donald Trump ကိုတော့မရှင်နိုင်သေးပဲအပြည့်အသက်ကွာခြားနေစေဖြစ်ပါတယ်။ Poly Market website က US ရွေးကောက်ပွဲကမှန်းချက်တွေနဲ့ပတ်သက်လို့အတော်လေးနာမည်ကြီးလာနေပြီး Bloomberg website ပေါ်မှာကိုးကားချက်တစ်ခုအနေနဲ့ပေါ်ပြခံထားရပါတယ်။ဒါကြောင့် Poly Market ပေါ်ကကမှန်းချက်တွေကဘလောက်အထိမှန်ကန်နိုင်မလဲ US သမ္မတအသစ်လက်ထက်မှာ crypto industry ဘာတွေထူးခြားလာမလဲဆိုတာတွေကိုမကြာခင်ရက်သတ္တပတ်တွေအတွင်းမှာသိရတော့မှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောက်ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။